ရခိုင်ပြည်နယ်အတွင်းဒေသခံပြည်သူတွေလုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးတိုးတက်ကောင်းမွန်လာစေဖို့အစိုးရအင်စတီကျူတွေဖြစ်တဲ့ဌာနဆိုင်ရာအဖွဲ့အစည်းတွေကိုကုလသမဂ္ဂဖွံ့ဖြိုးရေးအစီအစဉ် UNDP ကနေအကြီးအသေးမြင့်တင်တဲ့လုပ်ငန်းတွေမှာအကူအညီပေးသွားမှာဖြစ်ပါတယ်။အဲ့ဒီလိုဌာနဆိုင်ရာအဖွဲ့အစည်းတွေကိုအကြီးအသေးမြင့်တင်ခြင်းလုပ်ငန်းတွေကိုဆောင်ရွက်တဲ့အခါမှာရခိုင်ပြည်နယ်တရားလွတ်တော်ဥပဒေရှုံးရုံးတွေနဲ့ပူးပေါင်းပြီးတော့ဥပဒေအရာရှိတွေနဲ့မြို့နယ်အစဉ်အုပ်ချုပ်ရေးမှုတွေကိုအဓိကထားပြီးတော့ပညာပေးဆောင်ရွက်သွားမှာဖြစ်ပါတယ်။ဒါ့အပြင်အစိုးရဌာနဆိုင်ရာတွေအပြင်ပြည်လဲနေပြည်သူတွေအနေနဲ့လည်းဥပဒေအရာတိထားသိတဲ့အခြေခံအချက်တွေကိုသိရှိနားလည်လာစေရဲ့အတွက်သိလျော်တဲ့မြို့နယ်တွေကပြည်လဲနေပြည်သူတွေကိုသွားရောက်အသိပညာပေးမှုတွေဆောင်ရွက်နိုင်ဖို့အတွက် UNDP အနေနဲ့ရခိုင်ပြည်နယ်အစိုးရနဲ့ဆွေးနွေးမှုတွေပြုလုပ်နေတာဖြစ်ပါတယ်။မြို့ရဲ့အပြင်ဘက်ကျေးလက်ဒေသတွေမှာနေတဲ့သူတွေကတနေ့တနေ့သူတို့ရဲ့စာဝတ်နေရေးကိစ္စတွေနဲ့ဒါရှုပ်ထွေးနေကြပါတယ်။ဥရေအရာတည်တင်းတိတိုက်တာတွေကိုသိရှိတဲ့သူတွေဒါတော်တော်နည်းပါတယ်။အခုရခိုင်ရေးအစိုးရနဲ့ဆွေးနွေးနေတာကအဲ့ဒါတွေကိုသိရှိလာဖို့အတွက်ဥပဒေပညာပေးတွေပြုလုပ်ဖို့ပါ။ဘယ်မြို့နယ်တွေမှာဒါတင့်တော်မလဲဆိုတာကိုတော့ဆွေးနွေးနေပါတယ်။အစိုးရနဲ့ပူးပေါင်းလုပ်နေတာ program နောက်တစ်ခုရှိပါတယ်။အုပ်ချုပ်ရေးမှုတွေစီမံခန့်ခွဲမှုနဲ့အုပ်ချုပ်မှုစနစ်တွေမြင့်မားလာအောင်ပညာပေးတွေဆောင်ရွက်သွားမှာလည်းဖြစ်ပါတယ်။လက်ရှိမှာပြည်သူတွေအနေနဲ့လည်းဥပဒေနဲ့ပတ်သက်တဲ့အခွင့်အရေးတွေမှတ်ကင်တဲ့တရားစီရင်မှုတွေကိုလိုလားနေကြပြီးပြည်သူတွေကိုပညာပေးမှုတွေဆောင်ရွက်တဲ့အခါမှာအခုလိုမျိုးပင်ပုတ်ကူညီမှုတွေကိုရရှိဖို့လိုအပ်တယ်လို့ဥပဒေအထောက်အကူပြုအဖွဲ့အစည်းတွေကပြောပါတယ်။အခုဆိုရင်လူတော်တော်များများကဒီပြည်သူတွေကလည်းကျမတို့ဒီဥပဒေဘိုင်းကိုလိုလားနေတဲ့အခြေအနေမှာရှိနေတယ်။အခုဆိုဖွင့်လင်းနေတဲ့အနေအထားတစ်ခုဖြစ်တဲ့အခါမှာလူတွေကလည်းဒီဥပဒေဘိုင်းကိုပို့ပြီးသိရှင်းလာကြတယ်။ပြီးတော့သူတို့ရဲ့ပံ့ပိုးမှုတွေနဲ့မှာပဲကျမတို့ရဲ့ဒီလုပ်ငန်းစဉ်တွေကိုအကောင့်တွေဖွင့်နိုင်မှာဖြစ်တဲ့အတွက်သူတို့ရဲ့ပံ့ပိုးမှုကလည်းအရန်ကိုအရေးကြီးပါတယ်။လက်ရှိရခိုင်ပြည်နယ်ရဲ့တရားဥပဒေစိုးမိုးမှုဟာရှင်းတင်တလောက်ရှိနေပေမဲ့UNDP အနေနဲ့တရားဥပဒေစိုးမိုးရေးနဲ့ဥပဒေဆိုင်ရာပညာပေးဆောင်ရွက်မှုတွေကိုဒေသတွေက Legal Cleaning မြန်မာနဲ့သစဉ်ဥပဒေအထောက်အကူပြုအဖွဲ့တို့နဲ့ပူးပေါင်းဆောင်ရွက်သွားမှာဖြစ်တယ်လို့ UNDP ရဲ့ဌာနေညွှန်ကြားရေးမှူးကပြောကြားခဲ့ပါတယ်ခင်ဗျာ။